吧，能。啊，罗地妈包容你进。王老板，上车后个月，等你六点半来看那边呢。加油吧！加油吧！哎！朱老板，我的阿伯你好个话鬼。不要了，这个明天再买不要呢，买猪了吧？哎，小米的，来猪吧，来猪吧。猪了吧呀！我要这个鸡肝的，不要呢。得嘞，别吧，咱先录差不多了。猪了吧？这驴了吧呀？猪了吧？加油吧！来对吧？给这点，这就能不拉远了。也没跑完半程，这也把手拉吧。王对吧？别。王对吧？别。就一干得的呢，对于我嘛，我也勉强你了呢。王对吧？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 王太完美了，昨天上班了，实在够棒的了，喏。快完全明白了，太完美。谁玩毛病？我这啥病？咱得给我录录你呗，喏。来，谁录啥病吧？再来一遍吧，别。谁病玩毛病？我这啥病？咱得给我帮你呗，喏。哎，玩毛病？我这啥病？咱得给我没得用呗，喏。哎，我嘛别，好的别，过来这三百个了，再带个包你，好不？昨天三百个，再带个包你，喏。下里呢，是不是别多吧？有贵。好的别，喏，昨天里呢没有你吧？好的吧，贵。过节的给咱他妈阿贝路也办了，给不要不要下雨啊！哎，我妈，加油吧！加油吧！
1 8 ပါဗျာနော်ဒီလိုလိုက်အခြေလောက်တာပြပါအသေးလေးပြပါဗျာ1 8ပါကောင်းပါတယ်ဗျာပါကြီး8 1ပါအဲ့ဒါအတော့ချင်းလေးပြရအောင်ဆုံးပြပါမဟုတ်သေးဘူးကဲပတ်လေပါအတော့ပတ်ကြောင်းလေးအောင်လေးစံသားဝေးခန်းစားခန်းစားအမကိုကခန်းစားရှုံးထွက်လာကိုရဟုတ်ကဲ့ပါအကိုလေးသိန်းပတ်လက်ခတ်တာပြနော်ရှုံးတယ်မဟုတ်ပါဘူးတသိန်းနှစ်ပွဲနှစ်ပွဲလေးသိန်းပတ်လက်ခတ်ရမှာဗျာဟာကြီးကောင်းပါတယ်ဗျာနော်အေးဝမ်းပါဘာဆိုလာညာဆိုတာတကယ်လို့ကြည့်ကောင်းတဲ့ပွဲဗျာနော်ဒီတက်စီကြည့်ရင်ဆုံးပွဲပါဟုတ်တယ်နည်းနည်းလေးပြန်မှန်မို့ဗျာလက်တော့နာဝါကိုထူးကချော့မော့ပြီးပြောရတော့သားလေးကိုသေးဖို့တော့ဘာကြီးလှုပ်ထားပါရဲ့ဘာကြီးလှုပ်ထားရာယူပါဟေးဘာကြီးဟေးဟုတ်ကျွန်တော်တို့မထွက်သေးဘူးနော်ဒီကချုံနေတဲ့နဲ့ကျွန်တော်တို့ခက်ရမှာထင်ပါတယ်ဆွဲဆွဲပြပါလားဟုတ်ကဲ့ပါဆွဲထားပြီလေကိုဒီနေ့ဆွဲရင်လေညီငွေးချင်းမှဆိုးလို့ပါနော်နားလေပြပါကင်မရာဆွဲပြီးလို့ရှင်ကိုကြီးမြင်ကွင်းကျင်းသွားမှာဆိုလို့ပါနော်8 1ပါ8 1ပါဗျာလို့တက်ရှင်းမှာရှိတယ်8 1ပါဗျာနော်8 1ပါဗျာတက်နေဝမ်8ပါဗျတကယ်ကြည့်ကောင်းတဲ့ပွဲပါနော်ဒီဘက်ကခရုဖွားပါဒီဘက်ကဖွားဗျဖွားရှုပ်ပေါ့မားရဲ့ဗျာဟိုဘက်ကလည်းကြော်လေးမားဒီဘက်ကလည်းကြော်ကြီးတည်ရဲ့ကွာ8ပါဟုတ်ပါတယ်ဗျာကျွန်တော်ပြေးပါနော်ကောင်းပါနော်ရှင်းစေတယ်ရောခေါင်းကိုတယ်ရောဖော်သွားတယ်ရောခေကောင်းပါတယ်ဗျာခေကြည့်ကောင်းတဲ့ပွဲပါနော်လေကတည်းတည်းရိုက်ပြီလို့မရဘူးကျွန်တော်တယောက်တည်းရိုက်တာမဟုတ်ပါဘူးနော်တခြားအမောက်ကိုဟာကတို့39ပေးရလဲလွင့်ပါတယ်နော်ကိုသူတို့ကိုအစီအမံလွှဲကြည့်ပြပါကိုရေနော်နားလည်ပြပါကိုတယောက်တည်းလွင့်လာမှုကိုကျွန်တော်တယောက်လွင့်လာမဟုတ်လို့ပါနော်ရှင်းစေရရချင်းတကယ်ကောင်းတယ်ဗျ။အာယေ။ဟေး။8 2ပါ။ဟုတ်ကဲ့ကိုကြီးပြောပြပါမယ်နော်။8 2ပါဗျ။ဟေး2 8ပါ။2 8ပါဗျာနော်။ဟုတ်လည်းတရေရလည်းတရေဗျဟောင်းပါဗျဘာကြီးဘာတွေကြားနေလဲဟိုးကောင်းပါတယ်ဗျာနော်တကယ်ကောင်းပါတယ်ဗျဘယ်ကွေးလဲတော့ကိုမြန်ကြီးကူပါမယ်နော်မြန်ကြီးကူပြန်ပွဲမှာပါကောင်းတယ်ဗျာနှစ်ဖက်ကစားသမားအကုန်လုံးကနော်တစ်နေ့ကြောကြောတက်ကလေးဟုတ်ထားလားညှိုးနေပါ3 8ပါ3 8ပါဗျดี8ပါဗျာเนาะ3 8ပါ3 8ပါဗျာ3 8ပါ
တကယ်ကိုကြည့်ကောင်းတဲ့ပွဲပဲเนาะတကယ်ကိုပေးသက်တွေအရသာရှိမှာပွဲပါဒီအိတ်ပါเนาะအားလုံးပဲဟုတ်ပါရဲ့တော့ကြည့်ကောင်းတယ်ဗျအမြိုင်ဆိုင်ညာပဲကြည့်တော့လဲပွဲတစ်ပွဲပါ4အိတ်ပါเนาะ4အိတ်ပါဗျအေးဆိုင်ပဲလုံးထပ်ပေါက်ပြန်ပြီเนาะပြည်ရလမ်းရှေးလောက်တာပဲပါအသေးလေးပြီးပါဗျ4ပါကောင်းလေဘရတလုံးပြီးပြန်ပြီဗျ။ဟဲ့အိတ်ပါဗျာနော်။တည့်ရတော့5 8ပါ9မှ10မှာပါဗျာ။9မှ10မှာပါနော်။5 8ပါ။ဟေး။ဟေး။ဟေး။ဘောမပါလေ။တယောက်လေး ကိုအောင်လေးဗျာနော်၄ရောက်တင်းခတ်မစောဘယ်သူခတ်မမသိလို့ကက်ပရှင်မားရတာပါပြီးမှကက်ပရှင်ကြောင်းရမယ်နော်ကိုအောင်လေးပါကိုအောင်လေးကိုအတက်ကိုတည်ရဲပါနော်ဒီဘက်ကကိုပါဆိုလာကိုကျော်ကြီးကိုတော်စင်ပါနော်ဟေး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 ဘာကြီးကောင်းပါလေနော်9 5ပါဗျာ9 5ပါ9 5ပါ9 5ပါဗျာဘွားကဘွားပြေးကြီးလုံးဘာလို့ဖိုင်နိုင်မှာဗျာဒီအထူးလို့နိုင်ဖိုင်ပါဗျာနိုင်ဖိုင်ပါလာနော်လာပါလာဖိုက်ပါလာဖိုက်ပါဗျာဆက်ဆိုင်ပဲဗျာနော်လာဖိုက်ဖြစ်သွားပါဗျာဖိုက်လက်ပါဖိုက်လက်ပါโอ้ก้าวมาเลยครับไอ้ชื่อได้ก้าวนี่ไอ้เจ้าครับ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 ลาบีจังลาบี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 ကိုရကက်ပရှင်မှာရေးရပြပါနော်ညီလေးညီထားပြဟုတ်ကဲ့ပါကိုရနေထုံးနေလို့ကိုလိုအကြည့်ရအစီအမံပြပါဆိုလို့ကျွန်တော်ညီရလေးရွှေ့ပေးနေရပါကျက်လာပါကိုအစီအမံလာမသိဘူးနော်ကိုပြောပြပါလက်စစ်ပါလက်စစ်ပါဗျ1 0ပါဗျာတော်စစ်စားလက်1 0ပါ1 0ပါဗျာနော်တော်စစ်စားပြတဲ့တောက်ချက်ကိုအလုံးလုံးနေတယ်1 0ပါ1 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 0ပါဗျာလိုက်ပြီကိုဟုတ်ခဲ့ပါကိုကျေးဇူးတင်ပါနော်ဒီဘက်ကဟောပါရင်းနှန်းသားရင်းနှန်းသားဒီဘက်ကဥပြောင်းကလပ်ပါနော်ဘာရေးရေးနာကလပ်ပါဗျာ
ပါပါရွေးမြန်မာနိုင်ငံကြီးသားသမိုင်းအကုန်လုံးပါပဲเนาะကြီးသားသမားနေရှင်သမားအကုန်ပါတယ်ဗျ1 1ပါဗျကြီးသားသမားတော့အကုန်ပါဗျเนาะနေရှင်သမားကတော့ပါတင်တော့ပါပါတယ်ဝမ်းစစ်ပါဗျ ဘာဖြစ်လဲ ဟဲ့ဝမ်းစစ်ပါဝမ်းစစ်ပါဗျကိုကြီးနေထုံးနေလို့ပါနော်ဟိုးကောင်းပါတယ်ဗျာကျောင်းကျောင်းဘယ်နဲ့ဝမ်းစစ်ပါကွာဝမ်းစစ်ပါဗျာလိုင်းကျပါတော့ကျောင်းတော့လိုင်းကျသွားတော့မှာရလာကွာမင်းကျောင်းသွားလို့ခိုင်းတာအမင်းရတော့အေးအေးအေးမွေးကောင်းလေပြီရလာနေထုံးလို့ဝမ်းကွာဝမ်းစစ်ဝမ်းစစ်ပါဝမ်းစစ်ပါဟမ်ကျွန်တော်ကျောက်ပေါ်လို့ပါဗျာကျွန်တော်လည်းလမ်းကြပါလို့ပါနော်ကိုယ်ကပေးလေဖုန်းဟာဝမ်းစစ်ပါဗျာဒီဟိုဒီစအေးဟမ်ဖုန်းဟာဖုန်းဟာဘုန်းကြီးပါဟုတ်ပါတယ်ဟုတ်ပါတယ်ဒီကတော့ကောင်းမှာပို့တော့ရှိတယ်ပြောကြည့်စစ်ဝမ်းပါဗျာကျွန်တော်ဖုန်းခေါ်လို့လမ်းကြပါလို့ပါဗျာနော်အိုင်းရေဝမ်းစစ်ပါဗျာ။ရာယူပါ။ရာယူပါ။ဟိုကကန့်ဝါ။ပူရ။ဟာဒါကလိုက်။ဒီ။ကျွန်တော်အစီဥပြောင်းလာလိုက်လွင်နေဖုံးကဟိုမင်းတန်းနိုင်ရေအကုန်ပါရေတော့ကြိုက်တယ်လို့စွန်းတယ်လို့ဖုံးကပူသွားလို့ပါနော်အကုန်အဖွင့်နေဥပြောင်းကျွန်တော်အစီဥပြောင်းလာလိုက်လွင်နေဖုံးကကြောက်သွားတယ်ဗျအားစုစစ်ဝမ်းပါအားစုဟေးဝမ်းစစ်ပါဝမ်းစစ်ပါဗျတော့လိုင်းကြောက်သွားလို့ပါဗျဝမ်းစစ်ပါဟိုကောင်ကစနေပြည့်တယ်ရာယူပါဘောကကဖုန်းဝင်လာတော့ကဲရာယူပါ2စစ်ပါကနော်2စစ်ပါကတကယ်ကြည့်ကောင်းတယ်ဗျာနော်2စစ်ပါဇီကောကကိုမင်းသားလေးကလက်ကပါနော်ကိုဇီကောကကိုမင်းသားလေးကလက်ကပါဗျာဆိုင်လေဆိုင်လေမဆိုတော့နေပါတော့ဆိုင်လေနေပါဆိုင်တော့လိုင်းကြောက်ရမှာမဟုတ်ဖုံးပူပြီးတော့ပျောက်သွားတာလို့တော့မဟုတ်ရပါပြီပြတ်တယ်ပြတ်တယ်ပြတ်တယ်ရေးပြရပါဘူးမလာဘူးပေါ့အဲကိုဖုံးခေါ်တော့ပါလို့ဟုတ်အော်ဒါမဟုတ်ဟုတ်ဟုတ်ပါရရှင်းစိတ်ရရှင်းရရတကယ်ကောင်းတယ်ဗျနဲ့တင်လို့နော်ဟုတ်ဟိုဘက်ကတက်နေကြတာဟုတ်အောင်လေးပါအောင်လေးပါဖြီးဖြီးကလေးလေးကမိပြီနော်ကလေးလေးတော့ short တူနေတော့ဒီစားတူကပိုလီဖြီးမဲ့ကြတော့ပိုလီဖြီးမဲ့ပါကဲလေးရရပုံမှန်ပါပြီကဲလူလဲရွာနော်เนาะကြည်ကောင်းတော့ไลค์ဟုတ်တယ်မြတ်ကြည်တာဝင်လာပြန်ပြစောင်းထွက်သွားတယ်ကွာဟုတ်ကဲ့ကြွေးဘလော့တလုံးမိတယ်ဗျာနော်ဟိုကကြည်တာလူစားဝင်လာတယ်ကွာကြည်တာတရေကိုအပ်တယ်ဗျာနော်ဒီဘက်ကကျွန်တော်ကတော်စင်ဟုတ်တယ်ပဲไลค์ကြတာကျွန်တော်ကတော်စင်ပါနော်ဘာဆိုလားဗျာနော်ဖုံးခေါ်လာလိုက်ကန်ကြောက်သွားတာပါဖုံးမခေါ်ဆိုလိုက်ကန်ကောင်းတယ်ဗျအေးတူပါဗျပေးလေလိုက်ရှင်းလို့ရပြီပါနော်တဲလေးလေးပေးပါစစ်တူပါဦးကြီးတော်ဟေးဒူးစစ်ပါဒူးစစ်ပါဗျအမေခေါ်ရတာကျုပ်ကုတ်ကို WMB ပါဒူးစစ်ပါနော်မမ3K မင်္ဂလာပါဗျကြည်တာဝင်လာပြီเนาะအောင်လေးနေရာမှာပြောင်းပြောင်းသွားပြီ
တကယ်ကြည့်ကောင်းတဲ့ဘွဲပါနော်ပေးတဲ့ဒီအချိုက်ပြင်းပါစစ်တူပါပေါ့စစ်တူပါဗျာပေါင်းလေးတွေကကြည်သာပြောင်းသွားပြီနော်စစ်တူပါလို့ရ 72 ပါ 72ပါဗျာကောင်းလေးနေရာမှာကြည်လေးလိုက်ချင်းလို့ရပါဗျာတဲလေးပေးပါဗျာတကယ်ကိုပြည့်တဲ့ကြည့်တကယ်ကိုအချိုက်တွင်းမှာပွဲတဲ့ဘွဲပါနော်ကောင်းပါလေကိုအထက်ဆယ်ရဗျာတူ7ပါ။ဘာလို့တလုံးမှုရောပြန်နေကြ။တူ7ပါ။ဒီနေ့မိွားပြီပါနော်။ပြည့်စုံပွဲမရှိတော့ပါဘူး။တူ7ပါ။ရာယူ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 ပါ။ 72 ပါဗျာနော်။ 72 ပါဗျာ။ကိုကမြိုင်းဆန်နေမှာနော်။ကိုလေးလည်းရှင်းတော့ပါပဲ။ကျဲလေးတွေပြေးပါဗျ။တိုင်းကြပါ။ကိုကပြေးလေးလည်းပြန်လွှင့်နေပါပြီနော်။ကိုကပြေးလေးလည်းပြန်ထွက်ပြန်လွှင့်နေပါပြီ။ဆွနာလိုင်းကြပါလို့ပါသူ။ဟောလေဟေးကိုတော်ကြီး။အိုင်လွှင့်တဲ့။ဟောလေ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 ။ကျွန်မိလာတာမျိုးကိုထင်လေးမင်္ဂလာပါဗျာကောင်းတယ်ဟေးတရက်ဆယ်တာဗျာဟေးယောအေးတူပါနော်တရက်တော့တက်တူပါနော်အေးတူပါအေးတူဖြစ်သွားပါပြီအေးတူဖြစ်သွားပါပြီနော်ဟုတ်ပါတယ်ကိုပြည့်တဲ့ညောင်းလေးနေလက်မြန်ကြီးကိုပြန်ပွဲပါနော်ကျောင်းစီရတို့လည်းရှိပြန်နော်ကြည်သာပိုက်ကြွခြင်းသမားရဲ့အကုန်ပါပဲဗျ။လမ်းကြပါနော်။ပြေလို့လိုက်ရှင်းလို့ထားပြီဗျ။အသေးလေးတွေပြေးပါဗျ။တကယ်ကိုကြည့်ကောင်းတဲ့ဘွဲပါ။ကိုကပြေလေးလေးပြန်လွှင့်နေမယ်နော်။ကိုကအစောကလိုင်းကြပါလို့ပါ။ဟောရောက်ထွက်တဲ့ခုံကယူလာသေးတယ်ခင်ဗျာ။ရာယူပါ။အေးတူဖြစ်သွားပြီနော်။ကောင်းပါဗျာជីတာဘရော့ဗျာအဲ့ជីတာတဲ့ဆောင်းဆောင်းជីတာနော်ဘယ်ဘရော့တော့ជីတာပါ92ဖြစ်သွားပါပြီအေး92ပါမ92ပါဗျာကြောက်သွားလို့ပါကောင်းပါတယ်ဗျာပါရွေးပြီကိုေးမဆဲပါနဲ့နော်အခုဆဲရပါမှလည်းမရဘူးဟုတ်ကဲ့ပါကိုဒီကိုေးကတော့ជីကောင်းတဲ့ဘွဲကြီးကိုေးဆဲပါနဲ့နော်ကိုေးမြေတားရက်ခတ်ပါတယ်ยาบียาบีโอ้โหเอาไปเลยเปีย12บาเนาะนี่เลยแลให้ชื่อลูกว่ะแล้วก็บัวเนี่ยชื่อเปียสูงเว้ยเนาะ92บา92บาเปีย2 9มา2 9มาเปียเนาะยาบีบา2 9มาပါပြမီ92ပါ92ပါမင်းပဲဒီတစ်ယောက်ဈားတဲ့ဟုတ်လားလားထိရနော်မဖမ်းရပါ92ပါဗျာနော်92ပါဗျာ92ပါជីတာဘရော့ဗျာကျော်ဝင်ဘာတိဟုတ်တယ်ဗျជីတာကတော့ကောင်လေးနေရာမှာအစားပြန်ဝင်လာမျိုး29ပါဗျာ29ပါကပလူလို့နှစ်ပွဲလုံးနိုင်ပါပါလေ။ကောင်းပါလေ။ဗျာ92ပါဗျာ။92ပါ။ကောင်းပါလေ။တော့28ပေါ့။ဘယ်ထင်နေလဲ။92ပါ။92ပါဗျာ။92ပါ။အကွေမဆဲပါနဲ့နော်။အကွေမြေတားရက်ခံပါရဲ့။ကျွန်တော်ကကိုလိုအကြည့်အောင်ဆိုလွင့်နာပေးတာပါ။29ပါဗျကိုလိုဆဲတော့ဘာရလဲဘာမှလည်းမရဘူးဘာရလဲဗျကိုဆဲရဘာရလဲဆဲတော့ကိုလိုအကုသိုလ်ပဲရမှာနော်အကုသိုလ်နဲ့နောင်နာတွေပဲရမှာအခုဘာမှမရဘူးဒီကခဏပြုတ်ပါအဲမုံမုံကြပြီးပြည့်ရလို့လားဟေးဟိုးဟိုးဟိုးဟဲ့အမိကမကြိုးဘူးအမိကမ
92ပါနော်92ပါဗျကောင်းတယ်ဗျာကိုကျော်ကြီးစာပေဖမ်းတာလေ노바노바အန်တရာတော့노바92ပါဗျ92ပါကျောင်းဆရာကျောင်းဆရာကိုရတောက်လမ်းမှာတော့ကိုရနားလေပြီပါနော်အန်တရာရာယူပါရာယူပါဟေးဟေးမိဗျာဟေးကောင်းတယ်ဗျာဘာကြီးချင်းဆက်92ပါဗျာ92ပါဒါကိုထူးမဟုတ်ဗျာနော်ကုထူးပါဒါကိုလာမှာမလို့ပါကိုနားလည်ပြပါနော်ဦးဂျမဟိုဘက်မှာနီးပြလုံနေဗျာနော်ဇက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 ်ကောင်းတယ်ဗျာတောင်းရင်ပြောင်းပြန်အာလက်2ဖြစ်သွားပြီနော်လက်2ပါကောင်းပါတယ်ဗျာနော်နှစ်ပတ်တင်းလုံးတော့90 90အနိုင်ဒီရော80ရောသူပြောကိုပြောနေဗျာနော်လက်2ဖြစ်သွားပါပြီလက်2ပါဟေးဟောလားဟေးဆောင်းဟောလားနော်ဘာဆိုလားအားရတကယ်ကောင်းပါလေကြောက်ကြပါလားကောင်းတယ်ဘရိုတင်းလာပါတော့ဒီနိုင်ပါတူးလက်ပါဗျာတူးလက်ပါဗျာဆက်နှမဆယ်မပါတို့မင်းသားကြီးကျန်စလိုက်မိထွန်းလာတော့နော်ကိုရနားလဲပြီပါဗျာကိုရနော်ဒီမှာလဲလမ်းနေရာလဲမကောင်းဘူးဗျလိုင်းကောင်းတဲ့နေရာလဲလွင့်မိရတာပါပြီးနေရပူဗျအားမပတ်ဘူးလေလက်တူးပါဘာလဲဘာလဲဘူးလက်ပါဗျာနော်ဒူးလက်ပါလက်ပါညင်ပြီနော်ကိုကြီးဒူးလက်ပါဒူးလက်ပါလက်2ပါလက်2ပါเสียกูจ้ะดีนะเลยไปโจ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 โလက်တူးပါဗျလက်တူးပါကိုကြီးတောက်တရချင်းလုံးနေမှကိုကနေနေပြောလဲမြင်နေပြောလဲကျွန်တော်လည်းအကောင်းဆုံးလွှင့်ပေးတာပါနော်ကိုကြီးနားလည်ပြီးတော့ကြည့်ပေးပါတိကံပြီးတော့အော်ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့30ဟုတ်ကဲ့ဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ဟုတ်ကဲ့ပါဟုတ်ကဲ့ပါဟုတ်ကဲ့ကဘလူးပါဦးဂျမားဂျမားပါဦးဂျမားပါဟုတ်ကဲ့1 2ဖြစ်သွားပါပြီ1 2ပါ7မှတ်1 2ဖြစ်သွားပါ7မှတ်7မှတ်ပါနော်ကိုရတကယ်ကြီးကောင်းတဲ့ပွဲတွေပြ1 2ပါနော်အောက်ကလိုက်လိုက်အမကတူရမှာနော်1 2ဖြစ်သွားပါပြီဟုတ်ဟုတ်ဟုတ်ဝဲခါလေဘောလေဦးဇမားဘုံမှာရှာကတူးဝမ်းမှာဟုတ်တယ်မဟုတ်ကျွန်တော်ဝမ်းမှာဗျအကိုဘက်ကမြင်ရတယ်ကျွန်တော်ကတော့မမြင်ရတော့ကျွန်တော်ဘက်ကတော့လုံးဝနေပြောင်းသွားနေထိုးတာတော့ဘာမှမမြင်ရဘူးအကိုအစင်မီဆိုတာကြည့်ရနော် comment တော့ comment တွေလည်းမြင်ရတယ်ကိုကြီးနားလည်ပြီပါနော်နေထိုးနေလို့ပါ1 2ပါရာယူပါညာရည်ရည်တူးဝမ်းပါနော်တူးဝမ်းပါတူးဝမ်းပါကျွန်တော်ဘက်ကမမြင်ရမမြင်အောင်ကြာနော်အခုရန်လေးပဲကြည့်ပေးပါဟုတ်ပါလားဟုတ်ဝမ်းပါဗျာဟုတ်ဝမ်းပါဗျာသမီးသ
်ပါဘာကြီးဒီနေ့ဘွေအကောင်းဆုံးစော့ကစားနေတော့နော်ဘာကြီးကောင်းတယ်လို့ပြောမှာဗျဟုတ်ပါဖုန်းကမြင်လာတယ်နော်ဟုတ်ဝမ်းပါဗျပေါ်လာတော့ဒီမင်းစားလက်မှတ်ကိုရရှိသွားပါဗျကျွန်တော်ဘက်ကဖုန်းမမြင်ရဘူးဗျကျွန်တော်ဖုန်းအယောင်ပြန်နေလို့ကောင်းမှမဖမ်းမြင် sorry ပါကျွန်တော်ဝမ်းဟုတ်ပါဝမ်းဟုတ်ပါဗျဝမ်းဟုတ်ပါအေးအေးကြီးတာကြီးတာကြီးတာပါစေပါစေအေးနာနေနာနေဟုတ်ဝမ်းပါဟုတ်ဝမ်းပါတော့ကြည့်တော့ပါကြည့်တော့ပါဟုတ်ဝမ်းပါစာကြည့်တာပါဟုတ်ဝမ်းပါဗျာနော်အေးအော်ဝမ်းပါပါမနော်ဝမ်းဟုတ်ပါဝမ်းဟုတ်ပါဟုတ်ပါကိုယ်နေထိုးနေလို့ပါကိုယ်ရေနော်ကျွန်တော်လည်းအဆင်မပြေလို့လုပ်မရဘူးဟုတ်ပါအစ်ဟုတ်ပါဟုတ်ပါဟိုမင်းတက်လာပြီကျွန်တော်ဒီဘက်ညာနေပြန်နော်ကြာလဲကြာတယ်ဟေးဆက်နာဦးပဲဆက်နာမယ်နော်ဟုတ်ပါတော်ရှာဟုတ်ဝမ်းပါနော်ဟုတ်ဝမ်းပါဟုတ်မရှိပါဘူးနော်မရှိကြနေဘူးလားဘွယ်တော့ဘယ်လိုလဲတူနေကြတယ်ဆက်ကြီးကနေမိလိုက်ပါဘွယ်ဘွယ်တော်တော့ဘွယ်ဟိုလာဒီပေါင်းလို့ပေးတာဆိုတာဟိုပေးမယ်ပေါင်းလို့ပေးတာလေဘွယ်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 ဘွယ